ahí se me ha olvidado la tarjeta. Guardaba, pero para no amasaya, ¿no? Guardaba, ¿no? Guardaba. ¿Guardaba? ก็มาเลยตอนเช้าไปกูไล่ปุ๊บน่ะเนาะจောက်เสียก็มาเนาะเนาะเข้าไปกูเอามาเลยเข้ามาเลยคลีเล่ชุบลงป่าไว้เนาะดูดูเนาะวันออฟพี่ต่อยเนาะอ๋อออกมาเนาะปะตังก็ตุลุยก็ปวยโดดเสียก็บิดาโอเคป่ะครับ เดี๋ยวตัวไปบ่าเนาะเข้าไปแล้วดิไล่ดิไล่ดิเนาะเข้าเข้าก็เดี๋ยวมาไล่เจี๊ยดดิเนาะดูวันผิดไปเนาะตัดตันโนมัดตัดตัวไปอยู่เนี่ยคลิลิอ๋อโหเลยก็เนี่ยประมาณต่อมาดิ6ใบเว้ยตอนเนี่ยถอดว่าดิแหละแล้วก็จောက်ขมันลิลิเลยเนาะ 1 2吧，别。卡里里，啥别吧？到时候抽不买也嘛，连连黑人抽不买，那么看我呢？快点来别了，快点。卡里里，啥别抽一撇撇下来，好给吧别。啥别都别抽吧，别呢？好玩的别，啥别的，露露。1 2吧别。卡里里都啥别吧？好给吧，到时候啥别没别了吧？这做嘛，阿斌的好给吧。 2 ออพิดไว้เนาะ2ออพิดไว้เนาะตะโจเขาว่าพิดแล้วจ้ะป้ายโชว์อ่ะเนาะ2ออบาเปียเนาะกะเลเลโลอ่ะมัดตะไหลเนาะ2ออบาโกเต็งโซยะดิเว้ยกวายโกเต็งโซยิ2ออบาเปียอ่ะมัดตูอ่ะเปียโกเต็งโซบลาอยู่เลยเปียจนไม่เป็นเนาะ2ออบาเปียอ่ะมัดตูอ่ะเปียโกเต็งโซบลาอยู่เลยเปียจนไม่เป็นเนาะ2ออบาเปียอ่ะมัดตูอ่ะเปียโกเต็งโซบลาอยู่เลยเปียจนไม่เป็นเนาะ2ออบาเปียอ่ะมัดตูอ่ะเปียโกเต็งโซบลาอยู่เลยเปียจนไม่เป
တော့မှာနော်တချို့ဟုတ်ကဲ့စားပဲထိုးပေးပြီးလေးလေးထိုင်နေပါတဲ့အေးဟုတ်တယ်ဒီမှာတသိန်းနဲ့လေးလေးစားပဲထိုးပြီးထိုင်နေတာတသိန်းနဲ့ကျွန်တော်ဖုံးဆက်မိတယ်အောင်မှာအာမင်းကဆရာကြီးလာတော့ဂျာစီကအဝါရောင်နဲ့နော်သူ့မှာနော်ဒီမှာဘယ်လိုဒီကနော်ကိုကလေးတသိန်းထည့်ရမှာတို့ပဲလေးတင်းတို့ဆော့တယ်နော်ဘူးအမရရကိုသိန်းတော့ရပြီနော်တသိန်းကိုသိန်းတော့ရပါပြီနော်အခုကောင်းပါပြီညသူ့အော်ပါဗျာနော်ခလေးလေးတို့စားပေးပါဗျာကောင်းပါလေခလေးလေးချုပ်ကအလုံးလုံးပါဗျာနော်ဒါကွာ32ဖြစ်သွားပြီเนาะကပလူတို့ခလေးလေးတို့အမှတ်ဆက်သွားပြီเนาะခလေးလေးကတော့စပစ်ထိုးပြီးဘေးဖက်ရတယ်နော်32ပါဗျာเนาะတော့မင်းရောခြေရတော့ကောင်းလားဆိုကပလူတို့ခတ်တာလေတော့ခြေနေနေလေးကတော့ဘလို့ဖြစ်မှာတော့ကွာဒီဒေကောင်မရှိသေးပါဘူးကောင်းပါတယ်နော်2 3ပါတချို့ရဲ့ခေါင်းနေရတယ်နော်တက်လို့မရဘူးဟုတ်လား
မမမကြီးမရတော့ဘူးเนาะဟုတ်ကဲ့ကိုသိန်းကညီလေးရပြီเนาะမဟုတ်ပြပြတာဆိုရဲ2 order ပြောတာเนาะအခုက2 3ဖြစ်သွားပြတ်တန်တော့2မှတ်ဒီဘက်ကတော်စင်တော့3မှတ်ကောင်းလို့ပါတယ်6ပြီတော်စင်မှတ်3 2 3 2ကတော့ဗာစေးစားရမယ်ဂျက်နေလွဲ့နေတော်စင်ကောင်းပါလေကောင်းပါလေကြိုးဖောက်ပါလေနော်ကိုထူကတော့ဖမ်းထားတယ်မှန်ပါတယ်ပြန်ပိုက်လုပ်ပိုက်လုပ်နေတော့ဒီချိန်ပိုးတူးဖြစ်သွားပြီနော်ကလေးလေးတို့အမှတ်တက်သွားပြီကလေးလေးချင်းထိုးပြီးထိုင်ပါတယ်ဟုတ်တယ်ဗျထိုင်ပေးပါလိမ့်မယ်နော်သူကြားတယ်ဗျကျွန်တော်ပြောတာလေသူကသမားတို့ဒီကလေးလေးထိုင်ပြီးဟုတ်ကဲ့ထိုင်ခိုင်းလိုက်ပါဗျဟုတ်ကဲ့သူကဘယ်အပေးကျန်းလိုက်တဲ့ပတ်တယ်ဟုတ်ကဲ့ကိုထက်ဝီရံဦးကြီးသူလည်းသူကြိုက်လို့ပေးကြမယ်နော်ကောင်းပါတော့တော်စင်ကိုကျွန်တော်အံ့ဩနေပဲနော်ခုနှစ်ပေရောလုံးဝ6ပေကိုရောအချွတ်တွေပုတ်နေနော်ဟေးကောင်းလို့ကတကယ်ကောင်းတယ်ဗျနော်4 2ပါဗျ6ပေဟောပါဘူးဒါလေးဇက်ဇက်ပဲကွာ5 2ဖြစ်သွားပြီနော်2ဖြစ်သွားခဲ့ပါပြီနော်ဆက်ခွန်ရှိတယ်တော်စင်တို့အမှတ်တက်သွားပြီနော်5 2ပါဗျ5 2ပါနော်fight 2ပါဗျကလေးလေးစားပြီးတော့ဘေးထွက်ပြီးပါတဲ့ကလေးလေးစားပြီးတော့ဘေးထွက်ပြီးအောက်တကယ်လို့မထွက်ရင်ကျွန်တော်အောက်ရိုက်မှာနေတော့ပါဗျာကိုတူနေတော့ပါဗျာ fight 2ပါရေတော့ကမ်းတဲ့တဲ့နော်အော်ကိုမမရေဟုတ်ကဲ့ကိုရေတော့နိုင်မရသေးဘူးဗျကိုနော်အဲကြောင့်မလို့ဗျကိုမဒီမှာယူမဲ့လို့ကျွန်တော်ချိန်ပေးလိုက်တယ်မဟုတ်လို့စောစောကကိုသိန်းစုံနေရ fight 2ပါဗျာနော် fight 2ပါfight 2ပါဗျာနော်ကစားသမားတွေဦးစားပြည့်ပဲကစားသမားတွေစစ်2ဖြစ်သွားရင်နော်ပတ်တန်ရဲ့ရှင်းထောင်းတော့အတွင်းထဲမှာဖြစ်တဲ့တကြိုးတက်လို့မရလိုက်ပြောရတယ်စစ်2ဖြစ်သွားရင်နော်ခလေးလေးတို့အမှတ်တက်သွားပါပြီစစ်2ပါဒါလဲစစ်2ပါဗျာဘယ်ကစားခွင့်တော့စားထိုးယူရလား2 7ပါပတ်တန်တို့စားပြပါတိုးကိချေချင်းလုံးမကြည့်ဘူးတော်စင်ကတော့ပို့ခုံနိုင်သေးတယ်ဟုတ်ကဲ့ပါကိုထက်ဝီရံဝီဒါကတော့သူတို့ရဲ့အခြေအစိုက်ကိုလည်းကစားနော်လမ်းပြီးတော့စစ်2ပါဗျာနော်တော်စင်ကိုလည်းလုံးဝ W ကလည်းထောင်ပေးတာတိကျတယ်နော်နောက်ပြီးဒီဘက်ကလည်းတော်စင်တပေါက်တည်းဖိုက်နေကိုကတော့ W လည်းမပုတ်နိုင်6ဘူးဆိုတော့2 7ပါလေဟုတ်တယ်လေမင်းရထားလမ်းကြော်လာပြီလားရထားလမ်းဖျက်ပြီးသွားပြီဘလုံးကရဲနေကြောင်းတော့ဆေးရရွာတဲ့ဆုံးအောင်ဝင်လာကြလိုက်လေစစ်2ပါပဲနော် W ရဲ့ရှင်းတော့နေရလဲတိကျတယ်တော်စင်ရဲ့ဖွာပြခြင်းနဲ့လဲအလုံးလုံးတယ်နော်ကောင်းပါလေအများကြီးရဲ့စစ်2ပါဗျမိလာဟိုကထောက်လိုက်ဟုတ်လားဂျီပြတ်ထောက်လိုက်ဂျီပြတ်ကောင်းပါလေတော်စင်အပြင်းဖွာပြင်းအပြင်းဆွဲမလို့ကတော့ဘတ်သွားတာ7 2ပါဗျကလေးလေးတို့အမှတ်ချက်ပြောလို့ပြပါတယ်ကလေးလေးကိုလည်းနာမည်ခေါ်ပြရတယ်သူကလည်းစပိအဓိကထိုးရမှာလို့နော်7 2ပါဗျကလေးလေးစပိအလောက်လောက်ပါဗျနော် 8 2ဖြစ်သွားရင်နော်တော်စင်ကပ်ဘလူး10မှတ်ပတ်တန်တကြိုး2မှတ်ပါဗျနော်ပတ်တန်အပေးချမ်းတယ်ဘာဒါပွဲမစခင်နဲ့ပတ်တန်တို့ဘက်ကရေးကြီးပဲနော်ပွဲမစသေးဘူးအခုမှလည်းအမှတ်ရောက်သွားလို့ပြောနေကြတယ်နော်ပွဲမစခင်ပတ်တန်တို့ရေးကြီးပဲခွန်တော့အဲ့လေးတော့တိထားပါကောင်းပါတယ်2 8ပါပတ်တန်တို့စပစ်ပါ8ပါပါတယ်ဖိုင်းနေတော်စင်ဘွားကြီးကောင်းတယ်ဟုတ်တယ်ဗျာ6ပေခွေယူဒီဘက်ကတကြိုးတို့အကြိုက်ကိုလိုက်ခတ်တာလာပေါ့လေကောင်းပါတယ်ကြည့်ပါဦးအဲ့2ပါပဲနော်တော်စင်လည်းတော်တော်လေးကျင်တာပုံရတယ်နော်ပိုင်းမြင့်တယ်တကယ်အဲ့2ပါဗျာနော်မောနေပြီစပစ်တာထူတာဟုတ်တယ်9 2ဖြစ်သွားရင်တော့ကလေးလေးစပစ်တွေကတော့ဒီဘက်ကိုအလုံးလုံးတယ်ဗျာနော်အဓိကတော့စပစ်ကွာပါတော့ပတ်တန်တော့သူတို့စပစ်ရိုးရိုးပဲထိုးမှာဟိုဘက်ကစပစ်ကိုမပေါက်ဘူးဆိုသူကပေးလိုက်တယ်ဗျာနော် 9 2ပါဗျာအာ2 9ပါတကြိုးလို့စပစ်ပါဗျာဟဲ့ဆရာကြီးအဲ့လိုလည်းမဟုတ်ဘူးလေကိုရဲ့39ဖြစ်သွားပြီเนาะပတန်တကြိုးတော့အမှတ်တက်လာ39ပါပဲပတန်လည်းဒီပွဲကင်းကိုသူကစပစ်မပေါ့ဘူးဆိုပြီးတော့ဖေးလိုက်တယ်မယ်เนาะစပစ်မပေါ့ရင်တော့သူတလုံးကိုတလုံးပဲစပစ်ပေါ့တော့သူကစပစ်နဲ့ပဲဖေးရကလေးလေးစပစ်နဲ့အခုအဓိက93ပါဗျာเนาะ93ပါ39ပါ3
ကိုစီရီဘယ်လိုတဲခွဲပဲမသိတော့ဘူးဟုတ်တယ်ဗျဟုတ်တယ်၆ပွေခွဲဆိုအကိုရေမပေါ့ဘူးဆိုပြီးတော့လည်းအပုံစံမျိုးဖွင့်ပေးရအောင်နော်ကိုရေသူတို့လည်းပတ်တန်တို့လည်းမညံ့ပါဘူးကြည့်ရှင်းခန့်တာကြာပြီနော်အဆက်လက်ကားမပြတ်ဘူးကိုဆက်လဲသွားသူလည်းဒါတပတ်လဲသွားလားဘယ်လိုလဲမသိဘူးနော်အမတ်ကလည်းနည်းနည်းပြတ်သွားလို့ပါအကိုအမတ်တန်လဲအာပတ်တန်မိုက်တယ်ဗျာညာပြောပါဟုတ်လားတော်ပါတယ်တော်စင်းကိုအံ့ဩနေတယ်နော်တကယ်၆ပွေခွဲကိုလိုက်ပြီးတော့အချစ်ကြီးပုံတယ်ကလေးလေးစားပစ်ကလည်းလွတ်လွတ်တယ်တော်စင်းကလည်းပုံနိုင်တော့ကပ်ပြီးတော့လည်းထောင်တယ်တိကျဆိုတော့၃နောက်လောက်ကပြည့်သွားတယ်နော်အပုံစံမျိုးဖြစ်သွားတယ်တော်ပါတယ်ကလေးလေးချုပ်ကတော့ line ပေါ်မှာတလုံးပေါက်သွားပြန်နော် let 3ဖြစ်သွားပြန်နော်စီးပေါ်မှာကလေးလေးကတော့ကစားတယ်လေစီးပေါ်မှာနည်းနည်းလေးမျိုးနေရတွေ့ရနော်ကလေးလေးစားပစ်တယ်တကယ်ကောင်းတယ်ဗျာနော်ဒီဘဝမှာသူစားပစ်တယ်လုံးဝ60ရာခိုင်နှုန်းတော့ပန့်ဖို့ကူညီတယ်ဒီဘဝမှာဟုတ်ပါတယ်ဗျာကောင်းပါတယ်ကပလူရှင်းထောင်းလာတယ်ကြည့်ပါဖြစ်တယ်နော်တွဲ3ဖြစ်သွားတယ်နော်ခလေးလေးတို့12မှတ်ပတ်တန်တကြိုး3မှတ်ပါတယ်နော်အမှတ်ကတော်တော်ကြီးကွာဟာပါတယ်နော်ရတယ်3တွဲပါအားသာအောင်ပါနော်ဒီလိုမျိုးဆိုရက်ဆက်မျက်စိလေတော်စင်ကတော့ထောင်းခတ်ထားတာ42ဖြစ်သွားတယ်နော်တော်စင်ရဲ့ပုံစံပိုက်တိုးပါတယ်နော်42တွဲပါတကြိုးလို့စားတော့ရက်ဆက်မျက်စိလေသွားတာပါနော်ပတ်တန်ဟုတ်ငါပိုင်တို့တဲ့ဘယ်ပြောနေတာလဲ။ဟောဟုတ်ကဲ့ဆိုင်းခွန်ဆက်ပိုင်ကြီးလေးဟုတ်ပြီ။ဘယ်ဖိုးပါ။အမတ်တွဲဖိုးပါလေ။ဘယ်ဖိုးပါဗျ။ဘယ်ဖိုးပါဘယ်ဖိုးပါ။ချုပ်ပိတ်တယ်ကိုလင်းထိုင်ဟုတ်ကဲ့သူတို့နောက်ပွဲတော့မပြောတတ်ဘူးလားနော်ဘယ်လိုလာမှမသိဘူး။ဖိုးတွဲပါ ဖိုးပေးလေလေကျွန်တော်ခြေစားပိုက်ချောခြင်းကမှာပေးလေလိုက်ရင်ခြေနဲ့ကူညီပေးပါမယ်နော်အားလုံးကျွန်တော်ပေးနေမယ်ခြေစားပိုက်ချောခြင်းကမှာပါနော်တွဲဖိုးပါတွဲဖိုးပါပတ်တန်ရဲ့ချင်းထောင်းနေတော့ဒီနေ့မှာတော့နည်းနည်းအမာရင်များနေတာတွေ့ရနော်ဖိုးဖိုးဖြစ်သွားရင်နော်တော်စင်တို့ထမင်းစားလက်မတော့ရပါပြီနော်ဟုတ်ဖိုးပါဗျာဟုတ်ဟုတ်ဖိုးပါဗျာဟုတ်ဖိုးပါပတ်ချင်းတော့နိုင်ဒီနေ့ကွိုင်ဖိုးဖြစ်သွားပြီနော်ကပလူးတော်စင်ခလေးလေးတို့ဒိန်ဂျာအမှတ်ကိုရပါပြီနော်16မှတ်ပကိန်းပါအော်16မှတ်ကိန်းနဲ့ဟုတ်ဖိုးပါဗျာဟုတ်ဖိုးပါနော်ဘယ်ကွယ်15မှတ်ကိန်းโอ้ဟုတ်ပါ။တော့ဒါသူတို့16မှတ်ဂိမ်းလို့ပြောပြီးကစားရတယ်နော်။โอ้ဟုတ်ပါဗျာနော်။စော်စင်တို့14မှတ်ဒီဘက်ကပတ်တန်တို့က4မှတ်ပါနော်။ဟုတ်4ပါ။ဟုတ်4ပါဗျာ။ဟုတ်ပါ။မကြည့်ရလို့ငါပိုင်တို့တပွဲတပွဲနိုင်ဗျာ။ငါပိုင်တို့တပွဲနိုင်တယ်ပထမပွဲဒုတိယပွဲတော့ငါပိုင်တို့ပြန်ချုံးသွားတယ်။โอ้ဟုတ်ပါဟုတ်ကဲ့ကွန်ပလိုက်ဝင်ဖြစ်ကြပြည့်ကျေးဇူးတင်ပါဗျာနော်ရက်တဲ့ရှင်းပွဲရင်မရှိရင်ကွန်ထရိုးကရှင်းချစ်ဆိုင်မိမိနေပါလေလို့ပြောတယ်နော်ဟာလာဩအဲ့လိုလားဆိုင်မိမလုံးတော့တော်စင်တို့ကတော့လုံးဝဒီမှာလက်ခတ်ဖို့ training လုပ်ထားဖြစ်တဲ့လုံးဝ training မိနေရလို့ယူဆရမယ်နော်အဲ့ကြောင့်လို့တို့ကောင်းနေရပါအဲ့ပုံစံမျိုးနော်โอ้ဟုတ်ပါဘယ်ခိုင်ဆိုရင်ကြည့်ရနေတာမသိဘူးမနာရေကိုမဲကုံကုံကြီးမသိဘူးပြတော့ကိုမဲကဘလို့ကိုမဲကုံတော့မသိမှတော့ဟုတ်ဖိုးပါဗျသူကသူနေနေတာပါဗျအော်လိုက်တာစိုက်ပေးတာတော့ပြောတော့ပြန်တော့ကျွန်တော်လည်းဟုတ်တယ်ဟုတ်လားကိုမဲတော့သိနေတော့ဩစိုက်ပေးတာဟုတ်ကဲ့ဟုတ်ကဲ့ဒါတော့ဒါအဒီမက်ရောက်မှလေတိရဟုတ်လားအစရေလေသူစရေစိုက်တာဟုတ်လားမက်ဒီလိုမှလည်းစိုက်တာပြောမရဘူးဟုတ်ကဲ့ကိုနိုင်လည်းကိုရမှာပါရနော်4ဟုတ်ပါဟုတ်4ပါโอเคကကြီးစဉ်းစားတော်တယ်ဂီတာကြီး
မပြောတတ်ဘူးပြဘလူချင်းဆက်တော့ point 4ပါဗျ4ဖြစ်သွားပြီเนาะကဘလူတို့ danger အမှတ်ရပါတယ်เนาะဆက်လဲပါတယ်ကြပ်ပွဲဆက်လေပဲเนาะကိုအထစ်တို့အဲ့လိုလေတက်ပါတယ်เนาะကိုအထစ်တို့ကြောင်းကြအပ်ပုံနေပါဝဲမီ4 point ပါ4 point ပါတကယ်ပါကောင်းပါเนาะ6ပွေခွေးကြီးကိုတော်စင်ပုတ်နေအောင်ကျွန်တော်လက်လုံးဖြူးနေတယ်တကယ်ဟုတ်ပါကြည့်ကြကြေး point 4ပါဗျာพี่ซ้อมมาเนาะ16แมตช์4แมตช์เนี่ยตอซินกับบลูโดอนันยัดฉี่ตัวเนาะดีกว่ามาละลงมาတော့အပြင်စားပြစ်ဝင်ထိုးခိုင်းတဲ့ခလေးလေးစားပြစ်တွေနဲ့ပဲဒီဘက်ကနှစ်ယောက်ကိုအလုတ်ချုပ်စီပြီးတော့အနိုင်ရွားတယ်လို့တော့ကျွန်တော်မြင်မိရဗျပြီးတော့ကပ်ပလူရဲ့ထောင်ချင်းတွေလည်းတကယ်ကောင်းတယ်ဗျတော်စင်းရဲ့စက်ချင်းတွေကလည်းပြောစရာမလိုเนาะ6ပွေခွဲကိုအဲ့တော့6ပွေခွဲထဲမှာတော်စင်းကိုဆက်ရင်တော့သတိထားဆက်ကြပါလို့ကျွန်တော်တော့ပြောကြရင်တိုင်လီခဏရှောက်ကုန်ပြီပါเนาะအလုံးဆက်ပွဲကောင်းနေရှိနေပြန်တွေ့မှာပဲเนาะအားလုံးပဲကျေးဇူးတင်ပါတယ်เนาะပတ်တံကိုပြောင်ပြောင်နှိပ်ဆက်နေပြီတဲ့ဒဲပြောင်ပြောင်လို့ဩဥပြောင်ဩအဲ့လိုမျိုးဥပြောင်တင်စားပြီးတော့ဟုတ်ကဲ့ပြောင်ပြောင်နှိပ်ဆက်တာတော့အဲ့အဲ့လိုလဲယူဆလို့ရပါတယ်เนาะသူရဲ့သားတော်မောင်တွေပဲပြောရမှာရှဝီဆိုရင်ကျေးဇူးပါเนาะအားလုံးလိုက်လေးချက်ခါချပါအောင်အခုရဲလင်မိုးချင်းခတ်သေးလားဆိုခတ်ပါတယ်ကိုဟုတ်ပါရဲလင်မိုးရှိပါလားရှိပါเนาะရဲလင်မိုးရှိပါတယ်ကိုကျေးဇူးပါเนาะအားလုံး